င်ပြန်ရောက်လို့အနားယူရမယ့်အချိန်မှာမောချက်နေပြီလားစိတ်မပူပါနဲ့ဒီဘဝနေထိုင်မှုနဲ့ကိုက်မီတော့ကိုပိုင်အင်းလေးပိုင်ဆိုင်မှုစီပီပန်နဲ့ချိတ်ဆက်စုကျွန်တော်တို့ရဲ့အဖိုးဆရာဖေဆရာကြီးပေါ့နော်65နှစ်ထက်တက်ကြီးလူရှင်တော်ကြီးတွေကိုနေ့စဉ်6လပိုင်း9ရက်ဆိုကျွန်တော်တို့တက်ကြီးပူဇော်ပွဲလုပ်တယ်ပေါ့မြန်မာနိုင်ငံလူရှင်တော်တင်းရဲ့ကိုကြည်မြောင်တက်ကြီးရံမုံကြီးပူဇော်ပွဲအတွက်မြန်မာအမှုပညာသဖြင့်လောကသားတွေနဲ့ဖွဲ့စည်းထားတဲ့အမျိုးသားအမျိုးသမီးအတင်းချော်တင်ဘောလုံးကစားပွဲပြုလုပ်မယ်ကြောင်းဩဂတ်12ရက်နေ့ကရန်ကုန် United ကွင်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်နေ့စဉ်တစ်တိုင်းကျွန်တော်တို့အလိုတက်ကြီးပူဇော်ပွဲကျင်းပတဲ့အခါကျတော့ရံမုံငွေရှာရတယ်ဗျကျွန်တော်တို့ဒီလူရှင်တော်တွေကကိုယ်ဆရာသမားတွေဦးလေးတွေပေါ့နော်အကုန်လုံးကခေတ်ဆက်ဆက်ကဟာသာလူရှင်တော်ကြီးတွေဒီကျွန်တော်တို့ဟာသာပညာနဲ့အာသာအတတ်ပညာနဲ့လှုပ်လှုပ်ရှားနေတဲ့လူကျွန်တော်အားလုံးရဲ့ဆရာတွေပဲလေဒီဆရာသမားတွေကိုတူးချင်းကိုအိမ်တန်ရရောက်လိုက်မကတော့နိုင်ဘူးကျွန်တော်တို့အဲ့တော့တစ်နှစ်တစ်ခါအဲ့လိုစုစုစည်းနေကျွန်တော်ဆရာသမားတွေလည်းဒီပူဇော်ပွဲကြီးပါစုံစည်းသူတကယ်ချင်းနေတွေ့တယ်ညီကိုတွေတွေ့တယ်လုပ်ပေါ်ခိုင်ခိုင်ဘက်တွေတွေ့ကြတယ်ပေါ့သူတို့ပြောကြတယ်ကြည်နူးကြတယ်အဲ့ဒါလေးတွေလည်းဖန်တီးပေးရင်းနဲ့အဲကျွန်တော်တို့ကလည်းနေ့စဉ်တဲ့အတိုင်းတညီတညို့ထဲစုစုယုံနဲ့ကတော့တာပေါ့65နှစ်အထက်အာသာလူကျွန်တော်ကြီးတွေစိုင်းဆက်အငိမ့်ရုပ်ရှင်ဟာသအတတ်ပညာနဲ့တမွေးအောင်ပြုတဲ့ဟာသပညာရှိကြီးကိုပူဇော်ကြတဲ့ပွဲအတွက်ရံမုံငွေပွဲကျင်းပတာပေါ့နော်မြန်မာနိုင်ငံလူရှင်တော်တင်ဟာစီးပွားရေးလုပ်ငန်းကြီးတွေရဲ့ထောက်ပံ့မှုသူတို့ရဲ့အခမဲ့ဖြောပြပွဲတွေကနေရလာတဲ့အလူငွေတွေနဲ့အသင်းကိုလဲပတ်နေတာဖြစ်ပြီးရံမုံငွေပူဇော်ပွဲအတွက်ဘောလုံးပွဲကိုတော့ဩဂတ်စ်လ25ရက်နေ့မှာကျင်းပသွားမှာဖြစ်ပါတယ်ဒီပိုင်းတွေမှာစပွန်ဆာလုပ်ပေးခဲ့တဲ့ကုမ္ပဏီတွေရှိပါတယ် MRT4 Forever Groupဒီကထောက်ပံ့ပေးခဲ့ပါတယ်သူစတင်ခဲ့လို့ကျွန်တော်ဒီအသင်းဖြစ်လာတယ်လို့ပြောရအောင်။နောက် KBZ ကမ္ဘောဇာဒီကထောက်ပံ့ပေးခဲ့ပါတယ်။အဲ့ဒါနဲ့ကျွန်တော်တို့ရက်တီလာရင်းနဲ့မှနောက်ပိုင်းမှာထောက်ပံ့မှုတွေကျွန်တော်တို့မရတော့ဘဲနဲ့အသင်းကအားကိုးပြီးတော့လုပ်လာတဲ့အခြေအနေဖြစ်လာပါတယ်။အဲ့ချိန်မှာတခြားသောတော့ပဲလေကွန်မဏီပေါ်ပေါက်လာပါတယ်အဲ့ဒါလည်းအများကြီးကျေကျေတင်ပါတယ်ကျွန်တော်တို့တကြီးဒီဆက်တော့ဘရော့ဘွဲကကျွန်တော်ကိုယ့်ရဲ့ပူလာကျွန်တော်ပုံမှန်သတ်မှတ်ထားပါတယ်အဲ့ရဲ့နှီးလာရင်လူရှင်တော်ကိုအကုန်လုံးကကျွန်တော်တို့တစ်နှစ်တစ်နှစ်ဒီလူရှင်တော်တကြီးတွေနှစ်စင်မပြတ်ပူဇော်ကြတော့နိုင်ဖို့အရေးကျွန်တော်တို့အကုန်လုံးပူဇော်တွေတိုက်ပြီးတော့လုပ်ကြရပါတယ်အခုချိန်ထိတော့ကျွန်တော်အဆင်ပြေနေပါတယ်ကျမတို့မန်ငယ်ပြရဒီအငိမ့်ဒီလူပညာပေါ့နော်မြန်မာမှုလူပညာနည်းနည်းပျောက်ကွယ်သလိုဖြစ်နေတာအဲ့ဒါအားလုံးဆရာကကြတော့ညီမတို့ကဒါညီမတို့ကလူငယ်တွေဆိုတဲ့ခါကျလူငယ်တွေအနေနဲ့အဲ့လိုနောင်လာမယ့်မျိုးဆက်တွေကိုဟိုဒီရာတို့စိတ်ပါဝင်စားလာအောင်အဆင်ပြေအောင်လို့ညီမတို့ကဒါဟိုညီမတို့အရှိရနေပြီးတော့လမ်းပြအဲ့လိုပုံစံမျိုးလေးပေါ့ရှင်ပေါ့ညီမတို့ဒီတချီလူရှင်တော်ရံမုံငွေခွဲလေးကိုလာပြီးတော့အောင်ပြီးတော့လှူဒန်းနိုင်ပါတယ်ညီမတို့လည်းဟိုဒီမှာလှူဖို့စောင့်မျှော်နေပါတယ်အားလုံးပဲညီမတို့လာလှူပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ရှင်ဟုတ်မြန်မာလူရှင်တော်အများစုဟာလက်ဆင့်ကမ်းပညာအမွေဆက်ခံခဲ့သူတွေဖြစ်တဲ့အတွက်လူငယ်လူရှင်တော်တွေအနေနဲ့လူရှင်တော်ကြီးတွေအသက်ကြီးလာလို့အလုံးမလုံးနိုင်တော့တဲ့အခြေအနေမျိုးမှာကျန်းမာရေး၊တာရေးနိုင်ရေးကိစ္စတွေကူညီဆောင်ရွက်ပေးနိုင်ဖို့မြန်မာနိုင်ငံလူရှင်တော်အသင်းကိုတည်ထောင်ထားကြတာဖြစ်ပါတယ်။ကျွန်တော်လူရှင်တော်ပညာဆိုတာသင်တန်းမရှိဘူးဗျ။ကျွန်တော်တို့ရဲ့အရှိရာဆရာဆရာကြီးတွေကျွန်တော်တို့လူသူတို့ရဲ့ပြက်လုံးပြက်မှုတွေပြက်တဲ့မှုတွေပြက်လုံးပြက်တဲ့ပုံစံတွေကြည်ရင်းနဲ့ပဲကျွန်တော်တို့ဒီလိုမျိုးပေါ့နော်။သင်ကြားရတာပေါ့။ဒီဒီကြကြောက်ကိုကျွန်တော်တို့ကတကုတ်ကြကဲနဲ့တင်ရတဲ့ပညာရပါလူချင်းတို့ပညာကအရင်နဲ့ခက်ခဲပါတယ်အဲ့လိုကျွန်တော်တို့တင်ပေးခဲ့တဲ့ဆရာကြီးတွေကအသက်ရွယ်ကြီးနေတဲ့အခါမှာပြောမယ်ဆိုလို့ရှိရင်တော့အုံမင်းမဆွမ်းဖြစ်သွားပြီပေါ့ဗျာအခုဆိုလို့ရှိရင်လည်းတော်တော်များများလည်းကျွန်တော်ပြီးခဲ့တဲ့ channel တွေအလွန်ပေါ်တဲ့အခါမှာဦးမန်းဝင်းဆိုလို့ရှိရင်မက်ဆီပြောသွားပြီဟာဒေယူဦးမန်းနိုင်ဆိုလို့ရှိရင်လေဖြတ်သွားပြီအဲတချို့ဦးမိုးရီဆိုလို့ရှိရင်ယောဂတွေခံနေရတယ်ဦးစိန်ယူဆိုလို့ရှိရင်အနားတွေမကောင်းတော့ဘူးအသက်တွေအရင်80 85နဲ့ရှိသွားပြီအဲဦးမင်းမဆွမ်းဖြစ်လာပြီဆိုတော့ဘယ်သူမှလည်းခေါ်ပြီးတော့မတုံးတော့အိုဘယ်ဖြစ်သွားပြီပေါ့နော်အဲ့ဒီအချိန်မှာကျွန်တော်လူငယ်တွေကပြန်လဲပြီးတော့ကျွန်တော်လည်းတစ်ချိန်မှာအသက်ကြီးလာမှာ哦အဲ့အတွက်ဒီလူကြီးတွေအတွက်တောင်းတနေရာကနေကျွန်တော်ကပြောမယ်ဆိုလို့ရှိရင်တော့ပါဝင်ကူညီပြီးတော့ဒါနပြုရပွဲပါပဲပြည်သက်တွေရော TV ကနေပြီးတော့အပိကြရပြည်သက်တွေရောကွန်းနေပြီးပါရောက်ပြီးတော့ကွန်းနေမှလည်းလာပြီးအပိကြရပြည်သက်တွေအကုန်လုံးကျွန်တော်ဒီလေးသားဖိတ်ခေါ်ချင်တာဒီပွဲလေးကိုလာကြည့်ရင်တော့အမတန်ကုသိုလ်ရမယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်